Okay, ma. Today, as you say, he the one, Doctor Anye, Dolay, Nanita, Pietangaboni, he the one, a point a jungle, Mesa people, Doctor Anyeo, Pico, eh? Okay, well, good job, Lazar, General Ligimini, Nebo, not General Ligimini, Dolay, Nigo, Monmari, Alon, General Ming Lava, but not General Di Lumio, Mamala de Jare, and if you're Dilumio, General Ria Puelli, or Chain Baby Taylor, be it, Ligimini, or who Facebook, my life, and I'll just you need a video, General Alongo. ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်ဟီးတဝေါ်ရေစတင်ဖြစ်လာတဲ့ဖြစ်ပေါ်ပုံလာပုံနဲ့ကျွန်တော်ဒီဖြတ်တန်းနေတဲ့ကာလလေးအကြောင်းကျွန်တော်အတူတုံးပြီးပြောပြချင်ပါတယ်ဟုတ်ကဲ့ဒီကျွန်တော်အားလုံးသိကြတဲ့အတိုင်း 2022ဖေဖော်ဝါရီပေါ့နော်ဆရာနာစာသိမှုဖြစ်လာတဲ့အခါမှာကျွန်တော်ဒီမြန်မာနိုင်ငံအနှံ့ပြပေါ့နော်ရန်ကုန်မင်းမြို့ကြီးမှာဆန္ဒပြမှုတွေအကြီးအကျယ်ဖြစ်ခဲ့တယ်ပေါ့နော်ဆိုတော့စစချင်းမှာတော့ကျွန်တော်တို့ဒီကဒီဆန္ဒပြပွဲမှာဆန္ဒပြသူတယောက်အနေနဲ့ကျွန်တော်ပါဝင်ခဲ့တယ်သို့တော်နောက်ပိုင်းမှာတော့ကျွန်တော်တို့ဒါအားလုံးသိကြတဲ့အတိုင်းစစ်တပ်ကနေပြီးတော့ဒီဆန္ဒပြသူတွေကို
ဟုတ်ကဲ့ဟိုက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 
ဟုတ်ကဲ့ဟွာအခုကြောက်ရောက်လာကြတဲ့ကျွန်တော်ဒီလူချင်းမြင်းနေကျွန်တော်အရင်ဆုံးရှိတဲ့အဖွဲ့ပါအဲ့ဒီအဖွဲ့ကတော့ကျွန်တော်နဲ့ဒီဥဆောင်ပြီးတော့ဖွဲ့ခဲ့ပါတယ်ဒီမန္တလေးမှာရှိတဲ့ အဲ့ဒါပြီးရင်တော့ကျွန်တော်2021တိတုံးလပိုင်းကုန်ခါနီးနဲ့ဒီကျွန်တော်လေးလပိုင်းမှာတော့ဒီစနပြဓာရီပေါ့နော်ကျွန်တော်စနပြဓာရီတဖြည်းဖြည်းနဲ့နေသွားတယ်နေသွားပြီးတော့ကျွန်တော်တိုင်းသားဒေသတွေမှာတိုက်ပွဲတွေဖြစ်လာတယ်အဲ့ဒီခါမှာကျွန်တော်တို့ဒီအဖွဲ့သားတွေအနေနဲ့ပေါ့နော်ဒီမြို့ပြတွေကနေပြီးတော့ကျွန်တော်တို့ဒီတိုင်းသားဒေသတွေဘက်ကိုကျွန်တော်စပြီးတော့ခြေလှမ်းလှမ်းခဲ့ပါတယ်ပ
ောက်ဒေတာကိုတွားရောက်ပြီးတော့ဒီဆေးဘေးရှောင်ပြည်သူလူထုကိုကူညီတာတွေကျွန်တော်လုပ်ခဲ့ပါတယ်အဲအဲ့ဒီမှာကျွန်တော်တို့ဒီဆေးရလောက်နေခဲ့ပြီးတဲ့နောက်မှာဒီကျွန်တော်တို့ပြန်ရောက်လာတယ်ပြန်ရောက်လာပြီးတော့ကျွန်တော်တို့ရွှေဘိုမှာမိလောင်တာကိုကျွန်တော်တို့တွားရောက်ကူညီတယ်မိဘတင်ပြည်သူတွေကိုအဲ့ဒီနောက်မှာဒီတလုံးမှာလည်းတိုက်ပွဲတွေဖြစ်လာတဲ့အတွက်ကြောင့်မလို့တလုံးဆေးဘေးရှောင်တွေကိုလည်းတွားရောက်ကူညီခဲ့ပါတယ်ဒါအဲ့ဒီတော့ကမှတ်တမ်းတက်ပုံတွေကျွန်တော်ပြန်ပြထားတာပါအဲ့ဒါပြီးတော့ကျွန်တော်ဒီ2021လေးလပိုင်းကုန်ကနီးမှာပေါ့နော်ကျွန်တော်တို့ဒီချင်းပြည်နယ်ပေါ့နော်အဓိကကျွန်တော်မင်းတက်မှာအပြင်းထန်တိုက်ပွဲဖြစ်တယ်အဲ့လိုအပြင်းထန်တိုက်ပွဲဖြစ်တဲ့အခါမှာကျွန်တော်အနေနဲ့ဒီမင်းတက်ကိုတွားကူညီမယ်ဆိုပြီးကျွန်တော်ရဲ့ကျွန်တော်အဖွဲ့သား2ယောက်ပေါ့နော်စုစုပေါင်းကျွန်တော် 3ယောက်ထဲပါ 3ယောက်ထဲကျွန်တော်တို့ဒီချင်းတောင်ညမှာတက်လာခဲ့တာပါတက်ပြီးတော့ကျွန်တော်တို့ကူညီမှုတွေလုပ်ခဲ့တယ်ပေါ့နော်အဲ့ဒီမှာကျွန်တော်ဒေသခံပြည်သူတွေနဲ့ကာဝေးရဲဘော်တွေရဲ့ကျမရဲ့အခက်အခဲကိုတွေ့ရတဲ့အခါမှာကျွန်တော်တို့ဒီကျမရဲ့ဆောက်ရှောက်မှုလည်းပေးနိုင်မှုအတွက်ဒီလမ်းပန်းဆက်သွယ်ရေးမင်းတပ်မြို့နယ်တဲ့လမ်းပန်းဆက်သွယ်ရေးတော်တော်လေးခက်ခဲတဲ့နေရာမှာကျွန်တော်စီယုံတီုံဆောက်ခဲ့တယ်စီယုံတီုံဆောက်ခဲ့ပြီးတော့ဒီနေ့အချိန်ထိကျွန်တော်တို့ကျမကြီးဆောက်ချက်မှုပေးလျက်ရှိပါတယ်အဲ့တော့ပြီးနောက်တော့ကျွန်တော်တို့အခုပြထားတဲ့မှတ်တမ်းပုံလေးကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံဒီဆက်အနာသိမ့်မှုမှာပေါ့နော်ကျွန်တော်တို့ဒီစစ်တပ်ကမိရှူရာကိုကြီးကြီးမားမားပထမဆုံးခံရတဲ့မကွေးတိုင်းကင်းမရွာကိုကျွန်တော်တို့သွားလှူဒန်းထားတော့မှတ်တမ်းတပ်ပုံဖြစ်ပါတယ်အဲ့တော့ကျွန်တော်ဟီသဘောအနေနဲ့ရခင်ကရောယခုမှရောကျွန်တော်လက်ရှိလှုပ်ဆောင်နေတဲ့အခမ်းကဏ္ဍနှစ်ခုရှိပါတယ်နံပါတ်1ကတော့ကျွန်တော် fundraising အပိုင်းမှာfundraising မှာတော့ကျွန်တော်တို့ကဒီပြည်သူတွေစီရအလုံးတွေကိုကောက်ခံပြီးတော့ချင်းမီနယ်တင်တာမကကျွန်တော်မြန်မာနိုင်ငံလုံးမှာရှိတဲ့ဒေါ်လာကြီးအဖွဲ့အစည်းတွေစီကိုကျွန်တော်တို့ဒီပြည်သူတွေရဲ့အလုံးတွေလေးတွေကိုကျွန်တော်တို့ရှာပြီးတော့ပို့ပေးပါတယ်။နောက်နံပါတ်2ကတော့ကျွန်တော်တို့ကျမကြီးဆောက်ရှောက်မှုအပိုင်းမှာတကယ်တမ်းအတိအကျကျွန်တော်တို့ Heat the World လောက်တာကတော့ကျမကြီးဆောက်ရှောက်မှုထက်ဆိုင်ကျွန်တော်တို့က fundraising မှာပို့ပြီးတော့အားတာတယ်လို့ကျွန်တော်တို့ကပြောလို့ရပါတယ်။အဲ့တော့ fundraising လုပ်နေတဲ့တစ်ဖက်မှာကျွန်တော်တို့ကမြေပြင်မှာလုပ်နေတဲ့ဖွဲ့စည်းဖြစ်တာကြောင့်မို့လို့ဒီမြေပြင်မှာရှိတဲ့ကျမပြည်သူတွေရဲ့ကျမရဲ့ခက်ခဲကိုတွေ့ရတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့တရားမြင့်တက်မှာစီုံဖွင့်ပြီးတော့ဒီပြည်သူတွေရဲ့ကျမရဲ့ဆောက်ရှောက်မှုပေးခဲ့အားလုံးအသိလည်းဖြစ်ပါတယ်အခုလက်ရှိမှာတော့ကျွန်တော်ချင်းမြေတောင်ပိုင်းမြင့်တက်မြို့နယ်တာမကဒီကမ်ဘလက်မြို့နယ်နဲ့မတူပီမြို့နယ်များပါပါများမှာပါပေါ့နော်ကျွန်တော် Heat the World ရဲ့စီုံစီကံနေဖွင့်လှစ်ပြီးတော့ဒေသခံပြည်သူတွေကျမရဲ့ဆောက်ရှောက်မှုပေးလျက်ရှိပါတယ်နောက်ထပ်လှုပ်ရှားမှုတစ်ခုအနေနဲ့ကျွန်တော်တို့အခုနောက်ပိုင်းမှာပေါ့နော်ကျွန်တော်တဖြည်းဖြည်းနဲ့ကျမရဲ့ဝန်ထမ်းအင်အားတွေလည်းနေသွားတယ်ပေါ့နော်နေသွားတယ်ဒါမင်းတမျိုးနေတယ်မှာတမကကျွန်တော်တခြားနေရာတွေမှာလည်းကျမရဲ့ဝန်ထမ်းအင်အားတွေနေသွားတယ်နေသွားတဲ့အခါမှာကျွန်တော်ဒီရှေ့တန်းမှာတိုက်ပွဲဝင်နေတဲ့ရဲဘော်တွေအတွက်အခက်အခဲဖြစ်လာတယ်ဒါကြောင့်မို့လို့ကျွန်တော်ဒီရဲဘော်တွေကိုတိုက်ပွဲဖြစ်တဲ့အချိန်မှာအနီးကပ်ပြည်သူဆောက်ရှောက်ဖို့အတွက်ကျွန်တော်စီးတင်တန်းတွေလည်းပေးလျက်ရှိပါတယ်ဒါကတော့ကျွန်တော်တို့ရဲ့လှုပ်ဆောင်ခဲ့သောနဲ့လက်ရှိလှုပ်ဆောင်လျက်ရှိသောအခြေအနေတွေကိုရှင်းလင်းတင်ပြခြင်းဖြစ်ပါတယ်အဲဒီနောက်မှာတော့ကျွန်တော်တို့ဒီဒီအစီအစဉ်ရဲ့တပိုင်းအနေနဲ့ပေါ့နော်ကဏ္ဍတစ်ခုအနေနဲ့ကျွန်တော် Heat the World ရဲ့ admin တွေနဲ့မိတ်ဆက်ပေးခြင်းပါတယ်အဲ့ဒီအတွက်ကိုကျွန်တော်အကိုဟယ်ရီကမိတ်ဆက်ပေးပါလိမ့်မယ်
Hello, Minglava. Kenro International Minta Crew Organization Apoesi in it. Heal the war. Apoe and Nita Kala Twin. Yaman Udor and Yet to Sunsun the Man Song Yun and Chemugo. She took on you up by A to the pin. General Minta Mune. Oh. Doctor Anying Pia Kuni Kere. We are. Lu are Nedawa. A poem of Shanghai net. Mita, see an arrow at it. Sight like Kele, Jesu Tin Jong Piosa Lubare. A Nyein Heal, General Ruye. The kit, three in Thayin Lupsini Babi. To Mara, seeing, General Ruan Ninet. Then they get my bed on my CP. Duma, Andre, the song the Ku Chayo La Kenle, General Ru, Lunga Kakwe bed on my city. ที่โดนหันยี่ฮะเนี่ยมาพี่ดูเรื่องตอนนั้นเนี่ยชอบอันนั้นจริงอกชงนี่แหละอีมันจะองค์ยิ่งใครมาองค์เนี่ยปงมีอาสวาสนิทจะที่ชอบทาร์เลยเพศสิทธะอาชีพการชอบอุจิโกมีรำผิวผิวเพียร์เมตโดนหันยี่จีพี่เจ้าจังลูทุเตียลงองค์จ้าป่าวมุ่งยี่จีตุลูโดนหันยี่มาเท่เท่วงวงตกชาเนตุเรื่องชิ้นชิ้นเลย ด้วยสิ่งนี้มุ่งสิ่งว่าอย่างยี่จีบาร์เลยมีจังโดยทั้งยี่เอ็นอาปูมุ่งตรงเต็งไขมาสียาเมสูเลยตอนนี้ทางกูสีเนี่ยยี่โรบุงองตีที่ใจว่าใจพ่อวันตัวเจ้าบาสูรุจโน่ยกคอนเซ็ปต์ต่อไปเลยอารมณ์กูที่สุดที่มาเลยเจสุมีอะไรที่มาเลยเสีย